မင်္ဂလာပါ technical knowledge channel မှာကြိုဆိုပါရစေ ဒီနေ့အတွက် tutorial ကတော့ကျွန်တော် service လောက်လာတဲ့လုံးလေးပါ SR ပါ SR Aspire V3 471G ပေါ့နော်အဲ့ကောင်လေးကဘာဖြစ်လို့ဘာ variable တက်လဲဆိုတော့ကျွန်တော်တို့တော်တော်ဆယ်ဖွင့်ကြည့်လိုက်အောင်ဒီ display တက်လာမယ်ကျွန်တော်တို့ boot တက်လာမယ် okay အဲ့ဒါကတော့အဲ့ဒီ error မြင်နေရပါ okay boot တက်တယ်boot တက်တယ် window လည်းတက်တဲ့အနေအထားမျိုးရှိတယ်အတန်မြင်နေတဲ့ error ပါအဲ့တော့ဘာဖြစ်နိုင်ခြင်းရှိလဲဆိုတော့ဆိုတော့ကျွန်တော်တို့ကျွန်တော်အတွေ့အကြုံရဆိုလို့ရှိရင်ဒီကောင်ကအပူလည်းတက်နေတယ်window logo တောင်ပေါ်နေတယ်အဲ့နေရာမှာရက်ပြီးတော့အတန်ကြီးမြင်နေတဲ့အနေအထားမျိုးပါဘူးမတက်ရင်တော့ဘူးမတက်ပဲနဲ့အတန်မြင်နေဆိုလို့ရှိရင်တော့ memory loose ဖြစ်နေတဲ့အနေအထားမျိုးလည်းဖြစ်ကောင်းဖြစ်နေမှာအခုကဘူးလည်းတက်ရတဲ့အတန်နဲ့window logo မှာရက်ပြီးတော့အတန်မြင်နေတဲ့အနေအထားမျိုးကကြတော့ကျွန်တော်စိတ်ထင်တော့ကျွန်တော် keep cap နေရလို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော် keep back ကိုကျွန်တော်တို့ဖြုတ်မယ်ဖြုတ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့စမ်းကြည့်မှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့စပြီးတော့ဖြုတ်ကြည့်အောင်ကျွန်တော်တို့စပြီးတော့ကျွန်တော်တို့ဖြုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးဘက်ထရီကိုကျွန်တော်တို့ဖြုတ်ထားမှာဖြစ်ပါတယ်။ Okay. ဒါသူရဲ့ဘက်ထရီပါ။ Okay, ဘက်ထရီကိုကျွန်တော်တို့ဖြုတ်ထားမှာဖြစ်ပါတယ်။ဒီမှာဘက်ထရီရဲ့ lock လေးပါ။ Okay. lock လေးကိုဒီဘက်ကိုကျွန်တော်တို့တွန်းလိုက်ပြီးဆိုတော့ဘက်ထရီကသူ့လိုပြောင်းသွားမှာဖြစ်ပါတယ်။ Okay, ဘက်ထရီဖြုတ်ပြီးဆိုတော့ကျွန်တော်တို့တက်ဆိုင်ရာသူ့မှာတက်ထားတဲ့ cover နဲ့ CPU ကိုကျွန်တော်ဖြုတ်မှာဖြစ်ပါတယ်။အရင်ဆုံးဒီ channel ကိုရောင်းဖြတ်ပါဖြစ်ပါတယ်။အဲ့တော့ဒီမှာဒီချက်ကိုပါရှိမှာဆိုကျွန်တော် memory နဲ့ကျွန်တော်တို့wireless adapter ပြီးတော့ hard disk တွေဒီ slot မှာကျွန်တော်တို့ရှိပါတယ်။အဲ့တော့ဒီခါလေးကိုကျွန်တော်တို့အရင်ဖြတ်အောင်ဖြစ်ပါတယ်။ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ Aspire V3 471G ကကျွန်တော်တို့ keypad ကသူ့ရဲ့ keypad ကကျွန်တော်တို့ဒီအကက်မဟုတ်ပါဘူးမြုပ်ထားတဲ့အနေထားမျိုးပါအဲ့တော့ဒီ keypad ကိုခွာခြင်းလို့ဆိုလို့ရှိရင်တော့သူ့ body တစ်ခုလုံးကိုကျွန်တော်တို့လန်ထုတ်ပါမှာဖြစ်ပါတယ်လန်ထုတ်ပြီးတော့ဒီ keypad ကိုခွာပြီးတော့မှကျွန်တော်တို့ keypad မှာရှိတဲ့သူ့ရဲ့ဒီ socket ကိုဖြုတ်ပြီးကျွန်တော်စမ်းကြည့်အောင်မှာဖြစ်ပါတယ် okay ဘူးလေးရောအတော်ဘူးလေးလက်ထဲကပို့သေးကြပါလေ။အဲ့တော့ဒီမှာဒီအချားမှာကကျွန်တော်စကူလေးလုံးရှိပါတယ်။အဲ့စကူလေးလုံးကိုကျွန်တော်ဖြုတ်အောင်ရှင်ပါတယ်။ Okay ။အဲ့ဆိုလို့ရှိရင်သူနဲ့ပတ်သက်တဲ့ hard disk ကိုတွေ့ရမယ်။ကျွန်တော်တို့ memory ကိုတွေ့ရမှာဖြစ်ပါတယ်။အဲ့ကျွန်တော်တို့ခဏဖြုတ်ထားမယ်လို့ဖြစ်ပါတယ်။ဒါ hard disk သူရဲ့ SATA နဲ့ multi power controller ပါခဏဖြုတ်အောင်ဖြုတ်ပါလေ okay အဲဆိုလို့ရှိရင်ဖြုတ်ပြီးသွားပြီဆိုတာနဲ့သူနဲ့ပတ်သက်တဲ့ circuit တွေအကုန်လုံးကိုကျွန်တော်ဖြုတ်အောင်ဖြစ်ပါလေ okay အဲတော့ circuit တွေကျွန်တော်ဖြုတ်မှာပါဖြုတ်တဲ့အခါမှာ circuit type ကလေးတွေတခုနဲ့တခုကမတူပါဘူးအဲတော့ဖြုတ်တဲ့အခါမှာဒီစားလေးမှတ်ထားပါလို့ဒီစကူကတမျိုးပါပြီးတော့သူ့ရဲ့ body နဲ့ဆွဲထားတဲ့စကူတွေကတမျိုးပါအဲ့တော့ရှိတယ်များသူ့နဲ့ပတ်သက်တဲ့စကူတွေကိုဖြုတ်လိုက်ပါThank you.
ဒီမှာတော့စကူကနှစ်မျိုးလောက်ပဲရှိပါတယ်အဲ့တော့ဖြုတ်နေကြအာသူတွေအတွက်တော့အဲ့ဒီထွေးထူးမှတ်စရာတော့မလိုပါဘူးအခုကစပြီးတော့ဖြုတ်မဲ့သူတွေအတွက်ကတော့အဲ့ဒီထွေးထူးမှတ်စရာတော့မလိုပါဘူးအခုကစပြီးတော့ဖြုတ်မဲ့သူတွေအတွက်ကတော့ကျွန်တော်တို့စကူလေးတစ်ချက်တစ်ချက်မှတ်ထားပါဦးရှင်ပါပါဟောဆိုတော့ကျွန်တော်မတူတဲ့စကူသားတက်မိလိုက်လို့ဆိုရှင်ရေပြုံးသွားတာတော့မတော်တာတော့ဟိုစကူပေါက်
Yeah, tu ya series awal ni di jenuh si jauh dari asal Aspera V3 ni ada lor. Oh jenuh tu di pakai nama power tu lor. Pakai soal tu ya Rani series nama power tu lor. Rani ada kong awal. Kamu mungkin ada sakit lah. Ayo series tu ya di Rani series awal ni tu separation ni mana. ဒီကောင်လေးကတော့ DVD drive ပဲဆက်ပုံပါ disk drive ဆိုတော့ DVD drive ကိုကျွန်တော်တို့ဖြုတ်ပေးရအောင် Okay ပြီးတော့ DVD drive အောက်မှာလည်းကျွန်တော်တို့မှာစက်ပုံသုံးခုရှိပါတယ် ဒါဆိုလို့ရှိရင်စက်ပုံကနောက်တစ်မျိုးပါဒါစက်ပုံနောက်တစ်မျိုးပါပြားလေးပါ DVD drive အောက်မှာပဲအများဆုံးရှိတဲ့စက်ပုံလေးပါ ဒီ ရ ကျွန်တော်တို့ wireless ကိုလည်း ကျွန်တော် ဖြုတ် လိုက်ပါမယ် double down ကိုလည်း ကျွန်တော် ဖြုတ် လိုက်ပါမယ် ဒါကတော့ wireless adapter တော့ double down တော့ double down ကျွန်တော် ဖြုတ် လိုက်မယ် ဒါကလေးကို လည်း ကျွန်တော် ဖြုတ် ထားလိုက်ပါမယ် ဖြစ်ပါတယ် okay အဲ့တော့ screen ရ ကုန်ပြီ screen ရ ရော laptop တစ်လုံး ပေါ်တော့ screen ရ ကျွန်တော် များတယ် ဟော ဒီမှာ လုံး ရှိသေးတယ် ဒီရန်စီအောင်မတော်ရှိအောင်မယ် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဖြုတ်တဲ့လောက်ကတော့အကုန်လုံးတော့ရှိနေတယ် Okay, အဲ့တော့ကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့ဒီအစအစဝဲဗီ3ရဲ့ဟောယူကျွန်တော်ဖောင်းလုပ်ချက်ပါတယ်ကျွန်တော်ကမန့်ဆိုလို့ရှိရင်သူအောက်ချိန်မှာကျွန်တော်ဒီကောင်လေးရှိပါတယ်သူကလက်စာတက်တာလေးချက်ဖြစ်တာဒီကောင်လေးကဒီကောင်လေးကိုကျွန်တော်တို့ခွာထုတ်လုပ်ချက်ပါတယ်အဲ့တော့ဒီကောင်လေးကိုခွာတဲ့ဟာ Okay, Thank you.
โอเคถ้าสมมติเช่นเจอแดชบอร์ดก็ดีใจสุดที่บอกเลยโอเคแล้วก็จะรอเราจะรอตู้เย็นถ้าว่ามาเลยสุดเราจะรอกี่ปั๊บปั๊บตู้เย็นกี่ปั๊บปั๊บโอเคแล้วตู้เย็นกี่ปั๊บนี่วะแล้วตู้กี่ปั๊บกูจะรอขนาดเชื่อมกี่ปั๊บไหมเชื่อมปีรอแปมปีรอบูดจะจีมาชิบะ สกุลีโร่จะนอนรูปมันจะทาตีเบาสกุลีมันจะทาไว้ในดีไซน์จะฟันจีมันจะไปอ่าแล้วนอนเลยลัดโลวะลัดโลนี่ทาเลยรู้เช้าเช้ามีอ่อนนุ่มมีอ่อน ตัวเนี้ยมามารีน่าฮาร์ดดิสก์นี่ก็ต้องเปลี่ยนอะไรบ้างเนี่ยอ๋อแล้วก็ดีไกด์เนี่ยทำมาเนี่ยเรียกเซ็กชิวอะไรตัวไว้ส่วนตัวเนี้ยคอมพิวเตอร์เนี่ยเนี่ยเรียกเนื้อเลยพี่เอาเนี่ยเรียกเต็มที่ที่จะจ่ายตัวเจ้าเนี่ยเรียกเซ็กชิว Okay, channel low voice so ane, channel low power on chima. Okay. Asosian, channel low, jangan biar tenang macam siapa le. Tenang ni kawan, wenut tapi lah, tan mili lah so, tan memilih lah. Asalnya no di kau ni ada cara channel lu pasti dah ada suruh kikir ni dek ni tham juga kipat pi ni dek, no kipat pi ni dek ni tham juli pi ni dek tu jauh channel lu atau mini ni tham juga window macam dek ni tham pi ni apa, okay dah sedo sih channel tu window le asal pi dalam ni bab pi ni babi, okay dah lor channel asal aspect V3 471 G mah. จำนวนรูปเช็ดเจ็ดเอร์อะไรบ้างเนาะอ๋อไอ้รูปเช็ดเจ็ดเอร์ก็วันนู้นบอดงสาวคนไหนได้ใช่ไหมจำนวนรูปที่จำนวนรูปอัตมีเลยอัตมีเลยสรุปเช่นจำนวนรูป
โอ้ว่าแต่มีเนี่ยอันนี้ทำมันนั้นมีโอเพ่นอะไรอย่างเงี้ยใช่ป่ะแล้วมันลูสลูแล้วแต่มีแล้วมันลูสพี่ลูแต่มีแล้วสูรุษีเนาะจันนรุโอ้วันนู้นอ่ะพูดมาแต่เบาเนี่ยพอวันนู้นพูดมาแต่เบาเนี่ยบ้ามาพูดมาแต่เบาในด้านมีเนี่ยอ่ะใช่ป่ะเลยแล้วที่มาจันนรุวันนู้นแล้วแต่เมื่อวันนู้นแล้วแต่เตะแต่ยังได้เนี่ยมาว่าแต่มีแบบยันนี่อันนี้ทำมาจันนรุจันนรุดีกีเปอร์อะไรจังใช่ป่ะเลยมาสู้กีเปอร์อะไรจังใช่ป่ะเลย
ော့ကျွန်တော်အဲ့ရရှာဖွေလို့ရပါတယ်โอเคအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ